ชาเปียยุกอบเวเมสวยซียงในขามาในเงยปาติเฉจีปริบคามาพิบอสีโบด้วยยุกอบเวสายาซิเซนีนายคอมดีดวยโกบโฮกาลิซาบีซิซิพวยซีตัวมาพิเดลูยุกอบเวคอมเพชิตาเวชิตุริทางาตียาบาระยุกอบเวสายาซิเซนีนายคอมดีดวยโกในเงยปาติตะคูเนตะคูจายุกอบเวสายาอันยิบวามูริมาพิบอสีโบด้วยพวยซีดาพิเดลูเยกงไนเดตาจียุกอบเวคอมเพชิอยาชีอุติเวงาเปียวบาระသာသာတော့ဒီကောက်ဝဲအကျိုးကာလတော့မဲဆွယ်စည်းရုံးရဲ့ကာလမှာဒီမဲဆွယ်စည်းရုံးနဲ့နိုင်ငံရေးပါတီချင်းချင်းကုသခမဖြစ်မှုတို့တော့နောက်ပြီးတော့မှထိတ်တဲ့အမှုတို့အရာဒီပေါ်အဲ့ဒီဟာကိုစိတ်ကဖြည့်ဆည်းပြီးနိုင်ပြီပေါ့ဗျာ။သူကဒီနေ့နဲ့လိုက်ခရိုင်လိုက်တိုင်းဒေသကြီးလိုက်လုံးဝနဲ့တာဝန်တွေလည်းတတ်မှတ်ပေးထားပါတယ်ခင်ဗျာ။ကောက်ဝဲအကျိုးကာလနဲ့ကောက်ဝဲကာလမှာအရင်းသားမှုတွေကိုကျွန်တော်တို့မြို့နယ်အစီအစဉ်နေပြီးတော့အရင်ဖြည့်ရှင်းပေါ့။မြို့နယ်အစီအစဉ်နေဖြည့်ရှင်းပြီးတော့အဲ့ဒီကော်မတီတွေကိုအခုလဇန်နဝါရီ30ရက်မတိုင်ခင်တိုင်းခရိုင်မြို့နယ်အလိုက်အစစ်စစ်ဖွဲ့စည်းမှဖြစ်ပြီးကော်မတီတွေမှာရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတာဝန်ရှိသူတွေအများယုံကြည်လေးစားသူတွေနိုင်ငံရေးပါတီကိုစားပြုကိုယ်စားလှယ်တွေပါဝင်မှဖြစ်ပါတယ်2015ခုနှစ်အထွေထွေရွေးကောက်ပွဲတော့ကရွေးကောက်ပွဲဝင်ရောက်ရှိပြိုင်မဲ့နိုင်ငံရေးပါတီကိုယ်စားလှယ်လောင်းတွေအနေနဲ့မဲဆွယ်စည်းရုံးမယ်ဆိုရင်တက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကိုကြိုတင်စရေးပေးထားရတာဖြစ်ပြီးကော်မရှင်တာဝန်ရှိသူတွေကမဲဆွယ်စည်းရုံးမယ်နိုင်ငံရေးပါတီတွေရမတိုက်စေဖို့အချိန်မတူညီစေဖို့စီစဉ်ပေးတာဖြစ်ပါတယ်အခု2019ကြားပြတ်ရွေးကောက်ပွဲမှာတော့ရွေးကောက်ပွဲဝင်ရောက်ရှိပြိုင်ကြမဲ့နိုင်ငံရေးပါတီကိုစားပြုကိုယ်စားလှယ်တွေဟာတက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးမှာအလုံးစည်းဝေးပြီးမဲဆွယ်မဲ့ရွက်နဲ့အချိန်တို့ကိုညှိနှိုင်းသွားကြရမှာဖြစ်ပါတယ်။အဲဒီလိုဆွေးနွေးညှိနှိုင်းပြီးနောက်ထွက်ပေါ်လာတဲ့အချိန်စရားတွေကိုတက်ဆိုင်ရာကော်မရှင်ကမြို့နယ်အထွေထွေအုပ်ချုပ်ရေးရုံးတွေကိုပို့ဆောင်ပေးမှာဖြစ်ပြီးမဲဆွယ်စည်းရုံးမဲ့ရွက်တွေမှာအထွေထွေအုပ်ချုပ်ရေးမှုရုံးတွေကလုံခြုံရေးစီစီပေးသွားမှာဖြစ်တယ်လို့သိရပါတယ်။2019ကြားပြတ်ရွေးကောက်ပွဲဝင်ရောက်ရှိပြိုင်မဲ့ကိုယ်စားလှယ်လောင်းတွေအနေနဲ့ဇန်နဝါရီ30ရက်ကနေမတ်လ30ရက်အထိရပ်ပေါင်း60မဲဆွယ်စည်းရုံးခွင့်ရရှိမှာဖြစ်ပါတယ်။ကြားပြတ်ရွေးကောက်ပွဲမှာလိလက်မဲဆန္ဒနဲ့19နေရာအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပြည်ထောင်စုကြက်ကိုက်ဖွံ့ဖြိုးရေးပါတီအပါအဝင်နိုင်ငံရေးပါတီ24ခုကကိုယ်စားလှယ်လောင်း88ဦးနဲ့တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်လောင်း9ဦးစုစုပေါင်းကိုယ်စားလှယ်လောင်း95ဦးဝင်ရောက်ရှိပြိုင်သွားမှာဖြစ်ပါတယ်။ဒီသတင်းကိုဆာထရန်နျူးဘူရိုကရွှေရီမြစ်စုကပေးပို့တာဖြစ်ပြီးကျမအီဖြိုးဝေကတင်ဆက်ထားတာပါ။